ကျွန်တော်တို့နိုင်ငံနဲ့ထိုက်တဲ့ဒီမိုကရေစီပဲရမှာပဲလိုချင်တာအတင်းအမှားကြီးပုံစံမျိုးလို့တော့မရနိုင်ဘူး။ဒါကြောင့်လဲဆိုဒီမိုကရေစီကပုံစံအမျိုးမျိုးရှိတာ။ကျွန်တော်တို့ကကျွန်တော်တို့လူမျိုးရဲ့ဇယိုင်းနဲ့လက္ခဏာနဲ့သွားနေတဲ့လမ်းကြောင်းနဲ့တွေ့ပြီးသွားလို့လည်းမရဘူး။အဲ့တော့ဒီနေ့2008ဖွဲ့စည်းပုံကြီးမပြင်းသိဘူးလားမင်းပြရမယ်။အလားတူပဲဒီမိုကရေစီအမှန်တကယ်ပေါ်ဆောင်မှုတွေကိုအားလုံးကဝိုင်းပြီးတော့ကူညီဖို့လိုတယ်။လွတ်တော်တော့နှောက်ကြတယ်။ဥပဒေကပြောတယ်ဒီမိုကရေစီမကြဘူးတော့ဟိုလွတ်တော်နဲ့အစိုးရနဲ့ဟိုကလေးလိုပြောရင်ရံဖြစ်တယ်လို့ဟိုခုနလိုအပွတ်တိုက်နေတယ်လို့ဒါကဒီမိုကရေစီအခြေခံသဘောတရားပါ။အဲဒီဟိုအခြေခံဥပဒေရတော့ပြင်ရမယ့်သဘောပဲ။ဒါရှိကျွန်တော်တို့တော့ကျင်တဲ့လမ်းကြောင်းနဲ့လုပ်ကျင်တဲ့အလုပ်တွေနဲ့အင်းရောအတင်းကိုပြန်ရမယ်။အခုဒီပြည်နယ်နဲ့ပတ်သက်ပြီးတော့နော်ကျွန်တော်တို့ကပြောင်စုလွတ်တော်မှာနော်တင်ပြီးတော့အတည်ပြုရမှာနော်ပြောင်စုလွတ်တော်မှာကျွန်တော်တို့ဆွေးနွေးရမှာပြောင်စုလွတ်တော်မှာဆွေးနွေးတဲ့အနေနဲ့မှာပြောင်စုလွတ်တော်ကိုယ်လေဒီအားလုံးဆွေးနွေးဖို့အခွင့်အရေးရှိပါတယ်နော်အဲ့ဒီအနေအထားပေါ်မှာဆွေးနွေးပြီးတဲ့အခါမှာကျွန်တော်တို့ကဒီရဲ့ဆွေးနွေးချက်ဒီအပေါ်မှာပြောင်စုလွတ်တော်ကနေပြီးတော့ဟုတ်လားကျွန်တော်တို့အတည်ပြုပေးရမှာဖြစ်ပါတယ်အဲ့လိုအတည်ပြုပြရအခါမှာဒီဆွေးနွေးချက်တွေကနော်ဟုတ်လားဘလို့ subject တွေပါလာမယ်ဆိုတဲ့ကိစ္စတွေဒီပျော်စုလွတ်တော်များကိုယ်စားလှယ်များရဲ့နော်စိတ်ထဲမှာရှိတဲ့ဆန္ဒတွေကအဲ့ကြမှာဖော်ထုတ်လာမှာဖြစ်တဲ့အတွက်နော်ကျွန်တော်တို့အခုချိန်မှာဟုတ်လားပြောရတာစောပါသေးတယ်နော်အဲ့ဒီကြတော့ဟုတ်လားဆွေးနွေးမဲ့ subject တွေပုံမှာပဲကျွန်တော်တို့ဟုတ်လားအဲပြန်ပြီးတော့ဟုတ်လားဒီပုံမှာကောင်းနေဆိုးတယ်ဝေဖန်မလို့ကျွန်တော်တို့တွန်းတက်ပြောပါမယ်ခင်ဗျာဟိုတမ်းပြီးကောင်းသွားမယ်ဆိုလို့ရှိရင်ဒါပြင်းနေတာလည်းပြင်းမှာဒါကျွန်တော်သဘောထားပါနော်ပါတီတီတီကတော့တင်ထားကြတာရှိတယ်ဗျာနောက်ဘေးအကြံပြုတဲ့အကြံပြုချက်တွေလည်းရှိကြတာပေါ့နော်အဲ့ဒီပုံမှာကျွန်တော်တို့ညီနိုင်ပြီးတော့ဆောင်ရွက်သွားကြမှာပါပဲကျွန်တော်တို့အဓိကကျွန်တော်တို့ရဲ့ဆန္ဒကတော့တမ်းပြီးကောင်းသွားပြီနော်တမ်းပြီးပြင်းပြီးတိုးတက်ဖို့ပါညီညွတ်ညွတ်နဲ့လွတ်တော်စီရဲ့ဆန္ဒပါညီညွတ်ပြောင်းလဲတဲ့တော့ပြောင်းလဲရမှာပေါ့နော်ဒီတိုင်းဒေသကြီးနဲ့ပြည်နယ်တွေကိုဟိုပါဝါရှယ်ယာတွေလို့ဆိုရှယ်ယာတွေဟာလည်းတော့ပြန်ပြီးတော့မှပြုပြင်တင်တယ်လို့ပြောစားပါဒီကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေရဲ့အစီအပိုင်းကိုကျွန်တော်နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေရဲ့အစီအပိုင်းခွင့်နဲ့လုပ်ပိုင်ခွင့်ကိုကိုပြန်ပြန်ထောင်ခွင့်ဟာလေးတွေကိုတော့ပြန်ပြီးတော့မှပြင်တင်ပါတယ်လို့ပြောစားပါ